Hello ခင်ဗျာကျွန်တော်ဒီမှာ live group အနေနဲ့ကျွန်တော်ပြပေးမှာပေါ့နော်ကျွန်တော်ရဲ့ audience အများအပြားအခု live group လို့ပြပေးပါ page quality အနည်းအဝါဖြစ်တဲ့ဥစ္စာစိမ်းအောင်လုပ်ပြီးတဲ့ဥစ္စာ live group နဲ့ပြပေးပါကျွန်တော်အတွက်ပို့ပြီးမှယုံကြည်အောင်ဆိုပြီးပြောတဲ့အတွက်ကြောင့်မို့ဒီမှာချက်ချင်းပဲဒီ page နာမည်ပေါ့နော်အဲ့အတွက်ကျွန်တော်ဒီ page နဲ့စောင့်ချင်းစကားပြောတဲ့ဥစ္စာကျွန်တော်တစ်ချက်ပြောပြမယ်ဒီမှာချက်ချင်းမှဆိုရင်ဒီ page က straight နေချင်းဒီမှာ page quality အဝါဖြစ်မှာ service အထားတဲ့ဥစ္စာပေါ့နော်သူနဲ့ကျွန်တော်အစစကားပြောတဲ့ဥစ္စာပေါ့နော် today ပေါ့နော်ပြီးလို့ရှိရင်လည်းအောက်ဆင်းတော့မယ်ကျွန်တော်ဒီမှာ service 8000ယူမှလုပ်ပေးတယ်လို့ကျွန်တော်သူ့ကိုပြောတယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာ now ဒီ page နဲ့ပတ်သက်ရှောင်းရဆောင်နဲ့ပတ်သက်ပြီးပြပြီးပြောတဲ့အချိန်မှာသူ့ဘက်က service image မှာကျွန်တော်ရဲ့ဒီ page admin ထည့်ဖို့ဆိုကျွန်တော် Facebook account link ထည့်ပေးလိုက်တယ်ပြီးလို့ရှိရင်သူကျွန်တော် friend လုပ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာသူ page ကျွန်တော် invite လုပ်ပေးတဲ့ဆိုကျွန်တော်ဒီမှာ admin လက်ခံရရှိတယ်ပေါ့နော်အဲ့ချိန်မှာကျွန်တော်ဒီ page ကိုစစ်ဆေးပြီးမှ page နဲ့ပတ်သက်ပြီးအနေချင်းရှောင်းရဆောင်နဲ့ပတ်သက်ပြီးပြပေးတယ်သူ page မှာဖြစ်နေတဲ့ error ဘာကြောင့်ဖြစ်တဲ့ဆိုမှလည်းသူ့ကိုကျွန်တော်တေချာလေးပြောပြပေးတယ်ပြီးလို့ရှိရင်သူ page မှာမတိနားမလဲပဲ TikTok က video တွေ download ဆိုပြီးသူ page မှာတင်ပြီးတော့တဲ့အတွက်ကြောင့်မို့ TikTok က video တစ်ဆင့်သူ page မှာ copyright မှာ page quality အဝါရဖြစ်တော့ခဲ့တာပေါ့နော်အဲ့အတွက်ကျွန်တော်ဒီမှာ voice message နဲ့သူကိုရှောင်းရင်းစောင်းနဲ့ပတ်သက်ပြီးအားလုံးကျွန်တော်အသေးစိတ်ပြောပြပေးတယ်ပြီးရင်ကျွန်တော်ချက်ကြည့်မှဆိုရင်သူ page ကစိမ်းတော့ခဲ့ပြီပေါ့နော်ဒီမှာနော်ဒီ page နာမည် showroom ဖြစ်ပါတယ်ပြန်ပြီးမှတစ်ချက်ပြပေးမယ်ဒီမှာပေါ့နော်ဒီ page နာမည် showroom ဖြစ်ပါတယ်ဒီ page quality အဝါရဖြစ်နေတယ်ပြီးရင်ဒီမှာတစ်ချက်သွားမယ်ဒီမှာသူ့ရဲ့နာမည်ပဲဒီမှာလည်းသူ page ဥစ္စာပဲဒီမှာဆိုရင် page ကိုလေးလုံးဝစင်တော့ခဲ့ပြီပေါ့နော်ဒါကျွန်တော် live group နဲ့ကျွန်တော်ပြပေးရဖြစ်ပါတယ်နည်းနည်းအောက်စင်တော့ကြည့်မှဆိုသူကျွန်တော်ကိုပို့လာတယ်ကျွန်တော်အတိတယောက်လည်းလှုပ်ချင်တယ်နံပါတ်ပေးလိုက်ပါမယ်နော်တဲ့ကျွန်တော်ဒီဘက်မှာပြန်ပြောလိုက်ပါမယ်ဟုတ်ကဲ့ဗျာပေးလိုက်ပါဗျာကျွန်တော်ရှိမှာယုံကြည်ပြီးမှ service အလုပ်ရပါတယ် page quality အနည်းဖြစ်တဲ့ဥစ္စာအဝါရဖြစ်တဲ့ဥစ္စာကျွန်တော်အားလုံးလုပ်ပြီးတယ်ကျွန်တော် profile အနည်းအောင် profile register profile is at risk ဖြစ်တဲ့ဥစ္စာလည်းကျွန်တော်ဘက်က service ယူမှလုပ်ပေးပါတယ်ခင်ဗျာနော်အချင်းတို့အတွင်းမှာအများဆုံးရအောင်စူးစမ်းပြီးလုပ်ပေးတယ်ပြီးလို့ရှိရင်ဖြစ်နေတဲ့ error လဲဘာကြောင့်ဖြစ်တယ်ဆိုပြီးမှ page owner တွေကိုကျွန်တော်တေချာပြောပြရှင်းပြပေးတဲ့အချိန်မှာ page owner တွေဘက်ကကျွန်တော်ပြောတဲ့အတိုင်းလိုက်နာပြီးသွားမယ်ဆိုရင်သူတို့ကတကယ်လို့ page ကနေဈေးရောင်းဈေးဝယ်လုပ်တဲ့ဆိုရင်တော့အယောင်းဝယ်အရန်ထက်ဆိုင်ပို့ပြီးအဆင်ပြေမယ် rush engagement နဲ့ကောင်းလာခဲ့မယ် follower အသစ်တွေတိုးပြီးလာမှာပေါ့နော်အခုဒီ page ကစိမ့်တော့ခဲ့ပြီဆိုလို့ရှိရင်တော့ဒီ page မှာတင်လိုက်တဲ့ content တွေအားလုံးကဒီ page မှာရှိတဲ့ follower အားလုံးရှိ notification ရောက်မယ်ပြီးလို့ရှိရင်နောက်တစ်ခုဒီ page နဲ့ follower မဖြစ်သေးတဲ့အခြားလူတွေရှိတယ် Facebook team မှာ automatic suggest လုပ်ပြီးပို့ပေးတဲ့အတွက်ကြောင့်မို့ဒီ page မှာတင်တဲ့ content နဲ့ related ရှိတဲ့လူတွေရှိ automatic ရောက်တဲ့အတွက်ကြောင့်မို့ follower အသစ်တွေတိုးလာမယ် reach engagement အသစ်တွေတိုးလာပြီးအယောင်းဝယ်ပို့ပြီးအဆင်ပြေလာမှာပေါ့နော် page နဲ့ပတ်သက်ပြီးရှောင်းရဆောင်နဲ့ပတ်သက်ပြီးမှလည်းဒီအရှိဗီဒီယိုမှာကျွန်တော်အများကြီးပြောပြပေးထားတယ်ဒီဗီဒီယိုကြတော့ live group အနေနဲ့ကျွန်တော်ပြပေးဖြစ်ပါတယ် page quality အဝါရောင်နဲ့အဆင်အောင်လုပ်ပုံလို့နဲ့ပတ်သက်ပြီးပေါ့နော်ဒီဗီဒီယိုဒီလောက်ပဲကျွန်တော်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်